အားလုံးပဲမင်္ဂလာပါခေါင်းရောက် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ channel ကနေအာသက်ရှာသက်ထပ်လွတ်တော်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အာသက်ရှာသက်ဆိုတာဘုံကြီးခြင်းတစ်မျိုးပါဗီရင်ဆရာစေးရင်မန္တန်လိုက်စားသူတိုင်းအာသက်ရှာသက်ထပ်ဖို့လိုအပ်ပါတယ်အာသက်ရှာသက်ထပ်ရင်မိမိပြောသမျှတစ်ဖက်သားကနာခံတတ်တယ်ဆုံးမပြောဆိုတိုင်းနားထောင်လွယ်တယ်လုပ်ငန်းကိစ္စငွေကြေးကိစ္စပြောဆိုတဲ့အခါသဘောတူလွယ်တယ်ထလိုက်တာနဲ့စိုးသွမ်းနေတဲ့ခွေးတွေရန်လုံနေတဲ့သတ္တဝါတွေတောင်ရန်မပြုတ်ဝင်ရန်ရှောင်စေတယ်မကောင်းတဲ့ပြလောကသားတွေတောင်အမိန့်ပေးလို့ရတယ်သွားလေရာဘေးကင်းစေတယ်လူလူချင်းရန်လုံရင်တောင်ဟောက်လိုက်တာနဲ့ချိန်သွားစေတယ်အဟံအမောင်းကောင်းစေပါတယ်ဗီဒင်ဟောမရန်ဆုအင်းတွေဆေးတွေစီရင်တဲ့အခါမှာလဲအာသက်ရှာသက်ရှိသူကပို့ပြီးညှောက်စေပါတယ်ဒါကြောင့်လူတိုင်းဆရာလို့လူတိုင်းအာသက်ရှာသက်ထက်နေဖို့လိုအပ်ပါတယ်အာသက်ရှာသက်ထက်အောင်ဘလို့နေထိုင်ရမလဲဆိုတာတင်ဆက်ပေးခြင်းပါတယ်အာသက်ရှာသက်ထက်လို့ရင်ဖျားကြောင်းတော်ရှိကိုထိုင်တောက်တော်ရေခွက်ကိုကိုကျွန်တော်ပြောမယ်ဂါရန်ငါ့အုပ်မှန်ပါလွယ်လွယ်လေးပါအုံဗုဒ္ဓဆက်အုံဓမ္မဆက်အုံသံဃဆက်ဗြဟ္မဆက်ဒေဝဆက်ယက္ခဆက်မာတာပိတုအာစရိယဆက်အာသက်ရှာသက်ထက်ဆရာထက်ထက်ပြီးဖတ်ပြပါမယ်အုံဗုဒ္ဓဆက်အုံဓမ္မဆက်အုံသံဃဆက်ဗြဟ္မဆက်ဒေဝဆက်ယက္ခဆက်မာတာပိတုအာစရိယဆက်အာသက်ရှာဆက်ထက်ဆရာထက်လို့ရွေးရပါမယ်အဲ့လိုကျင့်စဉ်တဲ့နေ့စဉ်မှန်မှန်ကျင့်ကြံရင်အာသက်ရှာဆက်ပုံမှုအစွမ်းထက်လာပါမယ်ကျင့်စဉ်ကိုဘယ်နှရက်ဘယ်နှလဘယ်နှနှစ်ရလို့သတ်မှတ်ထားတာမရှိပါဘူးကျင့်ကြံသူရဲ့ပါရမီထက်တန်မှုအပေါ်မူတည်ပြီးအစွမ်းမြမြန်ထက်နိုင်ပါတယ်အာသက်ရှာဆက်ထက်စေတဲ့ကျင့်စဉ်ကိုအထောက်အကူပြုအခြေမြင့်ပေးစေတဲ့အချမ်းမမီနဲ့တက်တဲ့ကမ္ဘာသားကျင့်စဉ်မျိုးနဲ့လဲကျင့်ကြံနိုင်ပါသေးတယ်။ထပ်ပါကျင့်စဉ်ကိုကျင့်ကြံနေတဲ့ကာလမှာနံပါတ်၁ကျုံရနေရမှာတရွေမထွေးရပါဘူး။နံပါတ်၂အကျိုးမရှိတဲ့တင်ပြတဲ့စကားတက်တဲ့တလောက်မပြောမိအောင်ရှောင်ပါ။နံပါတ်၃အမေသာဝတ္တာရှောင်နိုင်ရင်ပိုကောင်းပါတယ်။နံပါတ်၄အမိဖဆရာသမားများပေါ့ကာယကံဝစီကံမနောကံစတဲ့ထဲမှာတမျိုးမျိုးနဲ့ကျင်မဆော်ကားခြင်းမပြုရပါဘူး။ဒါတွေကိုသူကပြုလေးလာမှသားလိုက်နိုင်ရမှဖြစ်ပါတယ်အဲ့ဒီထဲမှာတဘာဘာကျုပ်ပေါက်သွားရင်နော်တင်လောက်ခဲ့တာတွေတင်ကြည့်ချင်ခဲ့တာတွေဟာဘာမှအတိတ်ပဲရှိမှမဟုတ်ပါဘူးဟုတ်ကဲ့ပါဗျခုကျွန်တော်ပြပြပေးသွားတာကတော့အာသက်ရှာသက်ထက်လို့တော်ဆိုတဲ့အကြောင်းအရာတွေဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြည့်ရှုပေးကြတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်